ရာသီတက်မှာနားခုံရချာရှိမအတင်းနဲ့ဆက်လက်တွဲမယ်အောင်ကောင်းမန်းမြမလူလူစဉ်တိုက်စင်မှုအောင်ကောင်းမန်းဟာနားခုံရချာရှိမအတင်းနဲ့ထိုင်းလိနစ်ချန်ပီယံဖြစ်ပြီးတော့လာမယ့်ရာသီမှာလည်းအတင်းနဲ့အတူဆက်ရှိမှာဖြစ်ကြောင်းသိရပါတယ်လာမယ့်ရာသီမှာနားခုံရချာရှိမအတင်းကထိုင်းလိတက်မှာတန်းတက်ကစားမှာဖြစ်လို့အောင်ကောင်းမန်းလည်းထိုင်းလိတက်မှာကစားဝင်ရမှာပါအောင်ကောင်းမန်ဟာပြီးခဲ့တဲ့ဘောလုံးရာသီကထိုင်းလိတက်ကလပ်ဦးထိုင်းထာနေအတင်မှာကစားခဲ့ပြီးပွဲထွက်ခွင့်မရတာကြောင့်ရာသီဘက်မှာလိတက်ကလပ်နာခွန်ရချာရှီမာကိုတောင်းချွေခဲ့တာဖြစ်ပါတယ်။အောင်ကောင်းမန်ဟာနာခွန်ရချာရှီမာအတင်မှာစံမားဝဲကစားခဲ့ပြီးသုံးဂိုးသွင်းသူကအတင်းရဲ့အဓိကကစားသမားတူဦးဖြစ်ပေါင်ကစားခွင့်ရခဲ့ပါတယ်။အောင်ကောင်းမန်အနေနဲ့ AL United အတင်းကနေထိုင်းလိဂ်ကလပ် Trap FC ကိုပြောင်းရွှေ့ခဲ့ပြီးနောက်မလေးရှားလိဂ်နဲ့ထိုင်းလိဂ်ကလပ်အတင်းပေါင်း10အတင်းထိပြောင်းရွှေ့ကစားဖို့သူဖြစ်ပါတယ်။